เดี๋ยวมาดีสวยมาดีอ่ะยังเซลลี่ส่งนอกเดี๋ยวมาตัวไอ้ย้ายกู้ยลงเนี่ยเฉยด้วยไม่รู้ตัวปัญญาบัตรดีทีอ่ะตัวไม่เหี้ยมานะส่งได้น่ะตะบี้ได้โอ้ไม่เหี้ยมาตัวพยายามนี่แหละเพราะตัวไอ้หลุมิวไอ้หลุมิวปอดเตะแล้วมีเลยโหอิดแล้วอิดเลยตัวไอ้หลุมิวตู้โหตู้โหชาวอ่ะยังโหหว่าผิดเลยวะเนาะเออตู้มาเมกินเนี่ยอ่ะมิเซนเนี่ยมิเซนเนี่ยอะเชิญเนี่ยกว่าไอ้หลุมิวเล่นยังตีตาไอ้เมนาอีอ่ะเลยงงๆเลยอ่ะหลุมิวไปสุดกูเลยยังจะแช่เนี่ยไอ้หลุมิวตีไอ้หลุมิวยกกับเปียวซีซีเนအဲ့အဲ့ဒါတမတ်စင်ကလုတ်ခိုက်တာပါတမတ်စင်က producer ရေပေါ့နော်မိဆန်ရွာဒီဟာနဲ့ပတ်သက်ပြီးတော့အကုန်လုံး producer တွေနဲ့အများကြီးဆွေးနွေးရတယ်ဟိုဟာပြီးတော့ဒီဆယ်လီဆောင်တော့ဒီအဓိကစကြင်တာပေါ့နော်အဓိကသူတို့ကအဲ့လိုဇဝေးဇဝါဖြစ်နေရအဲ့လိုမက်မှန်နေ message တက်ထားလိုက်ပို့ပြီးတော့ဇဝေးဇဝါဖြစ်သွားအောင်လို့ဆိုပြီးတော့အဲ့လိုစလိုက်တာပေါ့နော်အဲ့မင်းနဲ့ဖုန်းမချွတ်ခင်မှာအဲ့ဟာတွေတက်လိုက်တယ်နောက်မှအမြင်ပြီးတက်ပြီးတော့အဓိကမဒီကိုကိုထွန်းလို့စကြင်တာပေါ့နော်ဟုတ်ကဲ့ဟုတ်ဟုတ်အဲ့သူတို့လည်းစကြင်တယ်နောက်ပရိသတ်တွေလည်းပို့ပြီးတော့အဲ့လိုမျိုး entertaining ပို့ဖြစ်အောင်ပို့ပြီးတော့ကြည့်လို့ကောင်းအောင်လေပါပါโอเคครับโอเคฮะๆบลูจ๊ะဆိုတော့အဲ့ဟာလဲဟိုဘယ်လိုပြောမလဲမစ္စန်ရောကြိုတင်ပြင်ဆင်ရတာပေါ့နော်ဒီမှာပါမယ်ဆိုတော့ဘာဖြစ်လဲဆိုတော့မစ္စန်ရောအဆိုတော်ကိုဟိုအဆိုတော်ကြတော့မစ္စန်နေဆိုရင်ပိုဆိုးရဲအသချင်းပဲဆိုလာဟိုလေးစားလောက်ခရေရဟိုလိုမျိုးဒီအဲ့တော့မစ္စန်နေအတန်တော်တော်များများမှတ်မိကြတယ်မှတ်မိကြတယ်ဆိုတော့ဟိုအဆိုတော်တိုင်းမှာကာလာရရှိရဲ့နောက်ပြီးအဆိုတော်ဒီကပရိသတ်ကကြောက်အဆိုတော်ကြောက်အမြင်သူကအတန်ကိုပုံနာထောင်တာများရဲ့ပေါ့မင်းသားမင်းသမီးကြောက်ရုပ်ကိုပိုကြည့်ရများရဲ့အဲ့တော့အဆိုတော်ရဲ့သချင်းဆိုရင်ကြတော့ကာလာဖုံးလို့မရဘူးအဲ့လိုတော်တော်တိတိတတာဖြစ်တယ်ဖြစ်တော့မစ္စန်ရောအဲ့လိုဖြတ်ဆိုရပါတော့အတန်နေပေါ့အဲ့လိုလေဘင်းကြီးကိုအဲ့လိုလေဘင်းဒီနားကြီးကဖြီးပြောလို့အတန်အောင်အိပ်အောင်ပေါ့နော်အဲ့လိုတပုံးနဲ့တပုံးမတူအောင်အဲ့လိုကာလာလေးကြီးအဲ့လိုမချိမ့်မိအောင်ပေါ့အဲ့လိုမျိုးဖြတ်ဆိုထားပေါ့ဒီကနေ့ထင်တာပေါ့နော်ဒီသူတို့ The Messenger ကအဲ့လိုမျိုးအရေးအမွက်ပေးရဲ့ hint ပေးရဲ့အချိန်မှာပေါ့နော် hint ပေးရဲ့အချိန်မှာတော့အဲ့လိုအေးဆက်ဆက်အပြုံးနေနဲ့အဲ့လိုနောက်ပြီးလဲကြရင်ပြန်ထားရဲ့လို့အဲ့အဲ့မှာ Messenger ရဲ့ album ရေခဲရဲ့အပြုံးတော့နောက်ပြီး album နာမည်ပြတိုင်းတောင်လို့ဘာလို့ကအဲ့လိုမျိုးဝင်သွားတာပေါ့နော်ဝင်သွားဆိုပရိသတ်တွေကတိပါအဲ့အချိန်မှာတကယ်တော့အရှိမဘာမှမပြရသေးမပြရသေးတဲ့အချိန်မှာဘယ်ပရိသတ်တွေကဟိုဆိုတာလုံးဝနားမထောင်သေးဘဲနဲ့တချို့တငယ်ချင်းတွေဆိုတိနေပြီအဲ့နင်းမလားဆိုအမကိုကလည်းရုပ်တည်နေညားရတာပေါ့သိရောမလားအဲ့လိုမျိုးကိုကပြောလို့မှမရအဲ့မျိုးဖုံးမချွတ်မချင်ပြောလိုက်ရင်စိတ်ဝင်စားဖို့မကောင်းတော့ဘူးပေါ့နော်နောက်ပြီးတော့ဟိုကြည်ရတဲ့လူတွေလည်းအဲ့လိုဘယ်လိုပြောရမလဲဖီးမလာတော့ဘူးပေါ့နော်အဲ့တော့မစ္စန်ရောအဲ့ဟာကိုလည်းထိမ့်သိမ်းထားတယ်အဲ့မှာအယုံမဲကိုစပြပြီးတော့အဲ့သုံးပတ်တစ်လလောက်ပေါ့နော်မျက်နှာဖုံးမချွတ်မချင်မစ္စန်အပြင်တော့တိတ်မထွက်ရဲအဲ့လိုမျိုးအမားတို့ဖုံးဆိုင်လည်းဟိုမပြောရဲဆိုမစ္စန်နေလိန်တဲ့နေရာမှာတော်တော်မကျွမ်းကျင်မကျွမ်းကျင်ဆိုအဲ့လိုရုပ်ကြီးကအရန်တိတာပေါ့နော်အဲ့ဒါကြောင့်မို့အဲ့လိုမျိုးအဲ့လိုမျိုးနည်းနည်းလူတွေကိုလည်းရှောင်တာပေါ့နော်အဲ့အချိန်တွေမှာပြောပြီးပါဆိုတော့ဟုတ်ဟုတ်တချို့ကအယုံမဲကိုအလဲဘသူလဲအမလားဘာပြောချင်လဲဆိုတော့ပရိသတ်တွေတော်ပါတယ်တကယ်တော်ပါတယ်အဲ့လိုမျိုးဒီတချို့တွေဆိုရင်ဘာမှမစွာသေးသိရဲ့လို့ group ဆောင်မှာကြာတော့မစက်နေကယောက်ျားလေးတန်တွေကိုဖြတ်ဆိုထားပါမစက်နေအတန်လည်းယောက်ျားတော်တော်ဆန်နေမှာပါတယ်အဲ့လိုစကားပြောတာမစက်နေ rap ပါတယ်ဆိုတော့အဲ့လိုယောက်ျားလေးဆန်နေကွာအတန်တုံးပါပေါ့နော်အဲ့တော့ဟိုဒါပေမဲ့ယောဂအတချင်းမှာတော်တော်များများမသိကြဘူးအဲ့လိုမျိုးယောက်ျားလေးမှမင်းကလေးမှတော့မသိဘူးမစက်နေကိုယ်တိုင်လည်းအဲ့လိုမျိုးမသိအောင်တော့တပင်လှုပ်ထားတာနောက်ပွားတော့အဲ့မှာကျမတို့ဟိုညမတို့အဲ့လိုမျိုးတော့မတုံးအဲ့မှာကြုတ်လားကြုတ်ဆိုပြီးတော့အဲ့နန်စားအောင်မစ္စန်တုံးတာပေါ့နော်အဲ့ဆိုရင်ဟိုကိုထွန်းတို့ကတော့အဲ့လိုဇဝေးသွားယောက်ျားလေးလားမင်းကလေးလားဘာဖြစ်လို့ဆိုတော့ကျန်တဲ့လူတွေ၂ယောက်ကယောက်ျားလေးဆိုတော့အဲ့အယုတ်တွေတတုတ်ကလေးစားကြောက်ရုံနဲ့နောက်ဟိုနိုင်ရင်စင်တဲ့ကလည်းယောက်ျားလေးဆိုတော့မစ္စန်တွေကိုတော်တော်များယောက်ျားလေးလားမင်းကလေးလားမကွဲဘူးအဲ့ပထမအတုံးမှာဒါပေမဲ့တချို့တွေကလည်းအဲ့မှာတွေကမစ္စန်နေဆိုပြီးတော့တိနေတဲ့လူတွေရှယ်အဲ့လူတွေကိုလည်းအရန်ချီကျူးပါတယ်လို့ဆိုဘူးတောင်မကောင်းကောင်းမတ်မိတာပေါ့မက်ဆေ့ပို့လိုက်သေးတယ်ဘူးမမလည်းဟာအခုပဲပို့လိုက်တာအမီပြောရတယ်ကိုတို့နှခါရှိပြီမာအဲ့ဘူးလေးဒီပြရနော်ဆက်နေရမဒီနဲ့ကအခင်ဆုံးပေါ့နော်ကိုထွန်းနဲ့ကလည်းတိရောတိပြီမစ္စန်နီရောအဲ့လိုမျိုးအရင်ကြီးဟိုရင်းနေရတယ်မှာမပါဘူးပေါ့နော်မပါဘူးဆိုတော့အဲ့လိုဟိုရင်းတော့ရင်းနေအရင်တော့ပူရင်းနေရပါနောက်ပိုင်းကမတွေ့ဖြစ်တာအရင်ကြာပြီဆိုတော့အဲ့လိုမျိုးပြီးတော့အသက်ကလည်းကွာတော့မစ္စန်နီအားနာရပေါ့နော်မဒီကိုကြာအဓိကစကြင်တာပေါ့နော်မဆာလေးကိုဥမပြောကြတော့ကြာအမှန်တိုင်းပြောရင်လုံးဝဥမကပြောကြတော့တခါလေးဆိုမဆာလေးနဲ့အပြင်မှာတခါမှအောင်မစုံဘူးစကားလည်းမပြောဘူးဆိုတော့အဲ့လိုလေဒီမက်ကြီးအုပ်နေတဲ့အချိန်မှာအဲ့လိုသူ့သားကိုဆက်လိုက်သူ့တပီကိုဆက်အဲ့လိုမျိုး
စတကယ်လဲချွတ်လဲချွတ်လိုက်တဲ့အချိန်မှာကြောင့်စကားရတာမပြောထွက်တော့ဘူးကွာအဲ့လိုရှိန်ပြီးတော့လေလူကြီးတွေပေါ့တော့ငါလှုပ်ထားတာဆိုအဲ့ mass ချွတ်ပြီးနောက်ပိုင်းမှာအဲ့မဒီနဲ့ကိုထိုးနေပဲကြည်ရဲဟိုဘက်ကတော့မကြည်ရဲဘူးအဲ့လိုအားနာလို့ပေါ့နော်သူများစတာဟာတော့အဲ့မှာတောင်းပန်ရတာပေါ့နော်လူကြီးတွေဆိုလို့တဲ့နေယူတော့ပါစင်ကြည့်တယ်လို့ဖြူစားကကွာနေဘောတော့เดี๋ยวมดีဆိုရင်မဒီကအရင်ဆဲလီဆုံးတော့တယ်မှာ तू อ่ะအဲ့ရိုက်ကူးရေးလုံးနေတဲ့အချိန်တွေမဟုတ်တော့အပြင်ညာဘက်တွေအထီอ่ะ तू อ่ะမရမနာစုံစမ်းတာသူတိုင်းရောမရမနာ तू อ่ะဘယ်ရောက်နေလဲဘာ तू อ่ะအဲ့လိုမျိုးအဲ့လိုမျိုးပေါ်တယ်လဲမေးတယ်ဟိုအစ်လဲအစ်တယ် तू อ่ะအဲ့လိုမျိုးသူ့ကိုရှာဝါအရန်ဟိုဟွာဖြစ်တယ်ပေါ့နော်အဲ့ तू မမေးခင်တည်းကမင်းဆက်နေမင်းဆက်နေအရင်တည်းကကွာအဲ့လိုမျိုးလင်းအရန်တိတာရဲ့မျက်နှာကြီးရလေငငယ်လေးကအဲ့လိုအမေးပါဆိုကိုယ်လိုက်တိုင်းတစ်ချက်တည်းအဲ့လိုမျိုးတိရဲ့အဲ့လိုမျိုးရုပ်ကအပြိုးစီးစီးနေအဲ့လိုမျိုးဆိုဟိုမဒီကိုလည်းအဲ့လိုမျိုးလင်းရမှာအရန်ဆိုးရင်လို့လေကျသူမပြောခင်တည်းကကွာအဲ့လိုနိုင်ငံသားသွားခြင်းတရားဟန်ဆောင်တာ story တင် live recording လုပ်နေရဟာတင်တာအဲ့လိုမျိုးပေါ့နော်သူ့ကိုဟန်ဆောင်ထား तू ကလည်းအစမထင်ဘူးအဲ့သူတချင်းဆိုးလိုက်တော့မှာပဲ तू တိပါဒီစနေရဘလောက်ရင်းနေအောင်တုံလဲဆိုအဲ့လိုစင်မော်တခါတက်ခံနေတခါဆိုပြတိုင်းကိုတိွားမှာအရန်ဆိုနေတာရင်းနေမှာတော့တခါမှအဲ့လိုမျိုးဘဝမှာထမအောင်အတွေ့ကြုံမှာနော်အဲ့လိုမျိုးတခါမှမကြုံဘူးအဓိကမဒီကိုမသိစေချင်တာဒါပေမဲ့နောက်ဆုံးသူ့တချင်းဆိုလိုက်တဲ့အချိန်မှာတော့လုံးဝတိွားအဲ့ချိန်တော့ဆိုဟာသွားပါပြီငါပေါ့နော်ဒီအဲ့ဟာတကယ်ရိုက်ကူးဝေးနောက်ဆုံးနေပေါ့နော်အဲ့ချိန်မှာမှတိွားရဲဆိုပြီးစိတ်ထဲမှာမကောင်းတကယ်တော့မဒီကိုမဖုံးလိုက်ရလို့နောက်ဆုံးဆိုတော့လည်းအဲ့လိုချင်တယ်အဲကို့လိုပဲ rap တွေဆိုတဲ့ထဲကအဲငငယ်ကလေးကလေတူတူတချင်းတွေတွဲဆုပ်ဘူးလေဟုတ်တယ်မလားမိစက်နေပထမဆုံးနေရယောဂဆိုတော့မိစက်နေအဲ့လိုတောက်တောက်နေတယ်မိစက်နေကယောက်ျားလေးဆန်တယ်ရက်တာရပါတယ်ဆိုအဲ့လိုမသိရင်ယောက်ျားကြီးရက်နေလို့လူတွေအဲ့လိုအယုတ်၃ယောက်လောက်ပုံစံရက်တာကြတပုံစံနဲ့အဲ့ဒါနဲ့မိစက်နေပေါ့နော်အဲ့ဒါနဲ့ပြော producer ကပြောနည်းနည်းလေးပုံစံဟိုခွဲပြီးတော့လုတ်ပေးပါပေါ့နော်လုတ်ပေးပါဆိုတော့အာမိစက်နေကကဲအဲ့ဆိုတော့ငါနည်းနည်းမိန်းမနေလဲတူပါအောင်နော်ပြီးတော့မိစက်နေရဲ့အတောင်မန်ကြီးအရန်လေးอ่ะအဲ့မှာအယုတ်တွေကလည်းကတ်ထားအတောင်မန်ကြီးကလည်းရှော့ဒီလိုမျိုးကုန်းလာရင်လူရကုန်းလာမိစက်နေကြီးပေါင်းလေးရှိနေရောအဲ့ချိန်မှာအရန်နာနေရကွာဒီခါဒီနေရာတော့အဲ့လိုကျင်ပြီးအောင်နာနေအဲ့တော့ကုန်းလိုက်ကြတော့အတောင်မန်ကွာအဲ့လိုသူ့ဝိတ်နေတယ်အဲ့လိုဘုတ်ဆိုပြီးတော့အဲ့လိုလူရပါအဲ့လိုကုန်းသွားအဲ့လိုလှန်လိုက်ကြတော့အတောင်မန်ဝိတ်နေအဲ့လိုကိုကပါလှန်သွားပါတော့ခေါင်းဆောင်ရဲ့ဝိတ်ကလည်းရှိရောအဲ့ဒါနဲ့တကယ်တော့ကိုကလှုပ်လို့ရဆိုဘေးတိုက်လေးပဲရှိရဲ့အဲ့တော့အဲ့လိုမျိုးလေးကော့နေလိုက်တာပေါ့နော်အဲ့အဲ့လိုမျိုးလေးကော့နေလိုက်တော့အဲ့ဟာလေးကိုလည်းဟိုဟာဆယ်လီဆောင်တော့တရားနည်းနည်းသူတို့တတိထားမိရောအဲ့လိုလေးပဲအဲ့လိုကော့ character အဲ့လိုကော့ကော့လေးနဲ့အဲ့ဆိုအယုတ်နဲ့လည်းလိုက်တယ်လေအတောင်မန်လေးနဲ့ကော့ကော့လေးဆိုတော့အဲ့လိုကော့ကော့လေးနဲ့အဲ့လိုမျိုးဘယ်လိုပြောရမလဲအဲ့လိုခြေရဲ့ပုံစံလေးခြေရမဟုတ်ဘူးတော့လို့မသိပါဘူးအဲ့လိုလှုပ်လိုက်တာပေါ့ပုံစံလေးကိုကြည့်လိုက်တာတည်းမဖွေးရလေအယုတ်တွေကြိုက်တယ်နောက်ပြီးတော့သူအဲ့လိုဂတိပါဖနဲ့အထူးရေးစီးရဲ့ဆိုတော့အဲ့လိုမျိုးပေါ့နော်ဟိုပုံစံလေးကအဲ့လိုမျိုးသွားဆင်တယ်ဟိုမစိုက်နေမဖွေးနဲ့ဆိုလေအဲ့လိုဟိုဟိုဟာပေါ့တော့ဘယ်လိုပြောမစိုက်နေရောအဲ့လိုနေပုံထိုင်ပုံပြောဖို့စုံပုံလေးကအဲ့လိုမစိုက်နေရောလေဆိုတော့တူတယ်ဆိုတာလေအဲ့လိုမျိုးအရင်မင်းကလေးမဆန်ဘူးနောက်ကအဲ့လိုမျိုးဟိုပုံစံလေးကအဲ့လိုမျိုးလေးဘယ်လိုပြောမလဲဟိုပြပြလေးဖောင်ဖောင်လေးအဲ့လိုပုံစံလေးလိုမစိုက်ချင်တာပေါ့နော်အဲ့တော့မဖွေးရဲ့ပြဿနာတွေကလည်းဟိုမဖွေးလို့ထင်ကြရတယ်အဲ့လိုအယုတ်တွေ तू ကလည်းအယုတ်တွေအရင်ကြိုက်တဲ့လူဆိုတော့မစိုက်နေကိုယ်တိုင်းမဖွေးပြဿနာကွာမစိုက်နေဆိုလည်းထင်မိရင်ထင်ပြီးမှာပဲမဖွေးကအများတိုင်းအဲ့လိုမျိုးအယုတ်လေးကြိုက်တယ်ကလေးဆန်တယ်အဲ့လိုကလေးချစ်စရာလေးလေအဲ့လိုမျိုးဆိုတော့အဲ့လိုထင်တယ်လို့ထင်တာပဲဟိုတချို့ကြတော့လည်းချမ်းမြေမောင်ချိုလို့ထင်တယ်ချမ်းမြေမောင်ချိုရဲ့အတန်ပုံစံလေ तू ချမ်းမြေမောင်ချိုရဲ့အတန်ပုံစံကလည်းအဲ့လိုအရင် girlie မဖြစ်ဘူးပေါ့နော်မင်းကလေးအရင်မဆန်ဘူးဆိုတော့ဒါပေမဲ့ချမ်းမြေမောင်ချိုမဆန်တဲ့အများကြီးတန်ဖို့ကောင်းတာပေါ့တကယ်တော့သူကတကယ်ကိုစရာရယ်ပေါ့နော်အဲ့တော့အဲ့လိုမျိုးမှန်းကြရယ်ဟိုတယောက်ကိုတယောက်လည်းထင်တယ်အဲ့လိုသူများထင်နေရောလေကောင်းတာပေါ့နော်ပို့ပြီးတော့ပြိတ္တတွေကဘသူလဲပါလဲအဲ့လိုမျိုးပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်လို့မြင်ပါတယ်ဟုတ်ရုပ်မေ character ကိုရွေးတာဒါမဖွေးချောင်းလို့ဒီစပိုင်းကောပါလားအဲ့လိုမဟုတ်မစ္စနီကိုနဲ့စပြီးတော့မီတင်လုပ်တဲ့အချိန်မှာတွေကပေါ့နော်မစ္စနီကိုမေးရယ်မစ္စနီကဘယ်လိုမျိုးလေးကြိုက်လဲမစ္စနီကအယုတ်ကြိုက်တယ်အဲ့လိုခလေးလဲဆန်တယ်အယုတ်ကြိုက်တယ်ပေါ့နော်အဲ့လိုမျိုးပြောထားပြီးတော့အဲ့နောက်လဲကြောက်အောင်အဲ့ဆိုမစ္စနီကိုလို့အယုတ်မယ်လုပ်မယ်ပေါ့နော်ဒါပေမဲ့လို့ထူးခြားလေးဖြစ်အောင်မြမာမှုလေးအဲ့လိုအယုတ်လေးကတ်မယ်နောက်ပေါ်မစ္စနီစိုးမိတ်တချင်းရလဲအဲ့လိုမြမာတန်တချင်းနေနဲ့စပြီးတော့အဲ့လိုမျိုးထွက်ရမယ်ဆိုပြီးတော့အဲ့လိုမျိုးလုပ်တာပေါ့နော်အဲ့တော့ဟို character နဲ့ line အောင်ကိုယ့်ရဲ့ character နေနဲ့ line အောင်အဲ့လိုပြိတ္တတွေလည်းမရိပ်မိအောင်တော့ဒီ messenger ကသူတို့ကလည်းအဲ့လိုကိုယ်နဲ့လည်းတိုင်ပင်ပြီးအဲ့လိုဝတ်စုံလေးသူတို့ရွေးပေးတာပေါ့အဓိကအဲ့အရေးအမွက်ကအရန်ကြံသွားအရေးအမွက်ကပြောလိုက်တာအရန်အဲ့မှာအရန်များသွားများသွားဆိုတော့အဲ့လိုပြဲလဲကြရင်လည်းပြန်မထဘူးနောက်ကလည်းမွန်တီးလုံးပုံစံမျိုးပဲနောက်ပြီးတော့အဲ့လိုအတောင်ပံနဲ့ဆိုတော့မွန်နေမှာလေအဲ့လိုဟင်းတာကလည်းအတောင်ပံပါတာပေါ့နော်အဲ့တော့အတောင်ပံကြီးနဲ့နောက်ပြတိုင်းတောင်ရုပ်တည်နဲ့အေးဆက်ဆက်အပြုံးလို့ပါအဲ့မှာအရန်တိတာပါအဲ့မှာတချို့တငယ်ချင်းတွေကဘာမှအဲ့မှာ messenger ကမှာသူက
အဲ့လိုအရင်ပြရလေလူမထွက်လာခင်အဲ့ချိန်မှာဘာမှတော့မပြရသေးဘူးသူတို့ကဟဲ့ရနေမလားအဲ့နေမလားဆိုအဲ့ချိန်မှာ live ပြီးတော့ဟိုတော်တော်များရှင်းတဲ့အစောတော်တငယ်ချင်းတွေအဲ့ကိုဖြိုးပြေဆောင်လို့မကျူအဖွဲဘက်ကောင်နောက်ပြီးတော့မိစံဒီ high school တငယ်ချင်းတွေဘက်ကောင်နောက်ပြီးရင်ဒီ MBA တငယ်ချင်းတွေဘက်ကောင်အကုန်လုံးရှိတဲ့တငယ်ချင်းတွေအဲ့မှာနေလာနေလားဆို live မိရသူတို့เนี่ยအတွေ့မခံဘူးဘာဖြစ်လို့ဆိုအဲ့လိုမျက်နှာမျက်နှာချင်းဆိုင်ဆိုပေါ်သွားပါဆိုလို့လေအဲ့လိုတော်တော်များများသိကြတယ်အဲ့မှာ